ဲ့တော့ဒီနေ့မနေ့ခင်မှာမြင်းကြီးနားလေတက် short tight ထုံးတဲ့ပြစ်ခတ်ခါပါတယ် FI 70ရဲရဲတစည်းတဲ့တူလေတစည်းထိခိုက်မှုရှိပါတယ်ကချင်ပြည်နယ်မြင်းကြီးနားမြို့မြင်းကြီးနားလေတက်မနေ့မနေ့ပိုင်းမှာ short tight ထုံးတဲ့ပြစ်ခတ်တိုက်ခတ်ခါပါတယ် FI 70ရဲရဲတစည်းနဲ့လေရင်တစည်းထိခိုက်မှုဖြစ်ပါခဲ့ပါတယ်နေပြီးတော့လေတက်ကလေးအရင်နှစ်တရားလည်းသိရပါတယ်မလခုနှစ်နေ့မနေ့ပိုင်းမြင်းကြီးနားလေတက်ကို short tight ထုံးတဲ့ပြစ်ခတ်ခါပါတယ် short tight ထုံးထိမှာမဟုတ်ကြောက်ရက်ထားတဲ့ MI 70ရဟရဲ့တစည်းထိမှတ်ပြသခဲ့ပါတယ်။မိလောင်ခဲ့ပါတယ်။အခြားလင်းတစည်းလည်းထိမှတ်ခဲ့ပါတယ်။နောက်မြကြီးနားလေတက် short light တို့ထိပြီးတော့မှ MI 70လင်းတစည်းနဲ့အတူအခြားတစည်းမိလောင်လည်းထိကြတယ်။နှစ်စည်းတော့ထိတယ်။နေပြီးတော့လေတက်သတင်းအရင်မြစ်တွေမှာလည်းဖော်ပြထားတယ်။ပြီးတော့မနေ့ကတော့0307 0307 mission စတယ်အဲ့တော့ KIA ကမနေ့ကတော့0307 mission စတဲ့အချိန်မှာပဲတက်ရက်ထဲမှာပဲအကြပတ်စစ်ကောက်စီနဲ့ပတ်သက်တဲ့နေရာတွေ10ခုဝင်းကျင်တော့ပြုတ်ထွက်သွားတာအင်မတန်ကိုအကောင်းနဲ့တိုင်းလုံးအကြီးတွေနဲ့လာတာပဲနော်လာတာပဲပြီးတော့မိဘညီကိုမောင်မတွေမနေ့ကတော့ဘုရုပ်ခွားပေါ့ကိုစာထုတ်တဲ့ပြည်သူစစ်ခေါင်းဆောင်တူနော်အကြမ်းစစ်ကောင်စီနဲ့ပတ်သက်တဲ့ပြည်သူစစ်ကောင်းဆောင်တူကစာထုတ်လိုက်တယ်။ဗိုလ်ချုပ်ကွမ်းမော်သူကစာပြန်ထုတ်တာ။အဲ့ဒါဗိုလ်ချုပ်ကွမ်းမော်ကဘာစာပြန်ရေးလဲဆိုတော့တေးကြသလားဒီစာခင်ဗျားထုတ်တာတေးကြသလားဒီစာဒီခင်ဗျားထုတ်တာတေးကြသလားအကြောင်းပြပါတေးကြသလားဆိုတော့မကြောက်ဘဲအဲ့ဒီပြည်သူစစ်ကောင်းဆောင်တခါလဲရှော့ခဲ့အောင်ဟိုကတေးကြသလားဆိုတော့ကဲဘုရားကွာမောင်နောက်တဲ့2ယောက်ကိုစာ note ထုတ်ထားလာရှိတယ်အဲ့ဒါဘာလို့ဖြစ်လဲအဲ့ဒါဘာလို့ဖြစ်လဲဘုရားကွာမောင်နောက်တဲ့2ယောက်ကို note ထုတ်ထားလာရှိသေးတယ်ဒီပါ note note ဆိုတော့မှနောက်တဲ့2ယောက်ကိုစာအတူတူအမှတ်တမ်းလောက်ထားသေးတယ်အဲ့ဒါဘာလို့ဖြစ်မလဲမှန်ပြီလေလားနောက်တဲ့2ယောက်ကြသေးတယ်နောက်တဲ့2ယောက်နောက်တဲ့2ယောက်နောက်တဲ့2ယောက်ဘုရားကွာမောင် note ကိုထုတ်သွားတာမှတ်ထားတယ်နော်ဤသူပေါ်မှာသစ္စာမရှိတဲ့သူတွေတိုင်းသားလေးပေါ်မှာသစ္စာမရှိတဲ့သူတွေနောက်တဲ့2ယောက်ကို note ထုတ်ထားသေးတယ်မှတ်မိလားမှတ်မိလားအဲဟုတ်တယ်ကျော်မျိုးမင်းပါတယ်ကျော်စိုးဦးပါတယ်အဲ့2ယောက်ကိုလည်း note ထုတ်ထားတယ်အဲ့ဒါဘယ်တော့မှမမေ့ပါဘူးနော်ကျော်မျိုးမင်းပါတယ်ကျော်စိုးဦးပါတယ်နောက်ဆုံးထားတဲ့နောက်တဲ့2ယောက်ကြာသေးတယ်အဲ့ဒါနော်အဲ့တော့ဟိုပါကြည့်စာထုတ်တဲ့အစ်စင်တော်မှာချက်ချင်းရှင်းထုတ်လိုက်တဲ့ကိစ္စတွေကြိုက်တွေ့လိုက်တဲ့ကိစ္စဆိုကျန်တဲ့ကျော်မျိုးမင်းတို့ကျော်စိုးဦးတို့လာမယ်ခင်ဗျားတို့လေးတန်းဘလောက်ပဲပြောင်းပြောင်းခင်ဗျားတို့တွေရဲ့ယက်တိချက်တွေဥတိချက်တွေအဲ့တော့ဒီမှာမြန်မာနိုင်ငံမှာဗျာတော်လိုင်းရေးဖြစ်တယ်ဟုတ်တယ်နော်တော်လိုင်းရေးဖြစ်တယ်စစ်ပွဲတွေဖြစ်တယ်နော်တော်လိုင်းကြီးဖြစ်တယ်စစ်ပွဲတွေဖြစ်တယ်ပြည်သူအတန်တွေအများကြီးထွက်လာကြတယ်နော်ပြည်သူလူထုကမှဟိုကရင်ပြည်နယ်ဖြစ်ရင်လည်းကရင်ပြည်နယ်ဘက်ကိုအော်ပေးကြတယ်အားလုံးကဝိုင်းမုံပြီးတော့မှကြားပြည်နယ်ဖြစ်ရင်လည်းကြားပြည်နယ်ဘက်ကိုအော်ကြတယ်တရားများတဲ့ပြည်သူလူထုနဲ့ပတ်သက်တဲ့လူတွေဆိုလို့ရှိရင်လိုက်ပြီးလိုက်အော်ပေးကြတယ်လိုက်ပြောကြတယ်အကုန်လုံးဟာလားယသနာဖြစ်လို့ရှိပြီးလို့ရှိရင်မှရှမ်းပြည်နယ်မြောက်ပိုင်းဆိုတော့ရှမ်းပြည်နယ်မြောက်ပိုင်းဒဝဲဒေသဆိုလည်းဒဝဲဒေသပြည်သူလူထုဘက်တော်သားတွေကအဲ့လိုမျိုးသွားကြတယ်နော်နော်ရခိုင်ပြည်နယ်ဆိုရခိုင်ပြည်နယ်ဘက်ကိုသွားတာနော်အဲ့လိုမျိုးပြည်သူတွေကလိုက်ရက်တည်ကြတာတော့ဘာပါကချင်ပြည်နယ်ဘက်ရောက်ပြီဆိုလို့ရှိရင်လည်းကချင်ပြည်နယ်ဘက်ကိုလိုက်ရက်တည်ပေးကြတာဒါတွေအားလုံးကပြည်သူဘက်တော်သားတွေကအမှန်ကန်နဲ့တည်ကြအညာမြေဘက်မှာအကြမ်းမဲ့စစ်ကောင်စီကအကြမ်းဖက်လိုက်လို့ရှိရင်အညာသူအညာသားတွေဘက်ကိုပြည်သူတွေကလိုက်ပြီးတော့မှရက်တည်ပေးကြတယ်အဲ့ဒါမျိုးဒါကစစ်မှန်တဲ့အတန်ပဲဒီပြည်သူဘက်တော်သားတွေအော်တဲ့အတန်တွေအားလုံးကိုကချင်ကရကချင်ဘာဘာဘောရခိုင်ရှာတိုက်တဲ့ပြည်နယ်စလိမ့်ဘူးပါရှိနေတယ်အဖွဲ့အစည်းအသီးသီးရတယ်ကြည့်နေတယ်နောက်ကျတော့ပြောပြီးသားမြေဥတော်လိုက်ရေးမှာဖြစ်လာတဲ့အရာတွေအားလုံးကနံပါတ်1တစ်ချက်ပြည်သူအတွက်အမှန်တရားပေါ်ပေါက်ရအောင်ခင်ဗျားတို့ကြိုက်တဲ့ရှူတော့ကစကားပြောပြည်သူအတွက်အမှန်တရားပေါ်ပေါက်အောင်ပြည်သူအတွက်အမှန်တရားပေါ်ပေါက်မှာနံပါတ်1နံပါတ်2မျိုးသက်တွေစတေးခံခဲ့ရတဲ့မြေဥတော်လိုက်ရင်ဖြစ်တဲ့အတွက်ကြောင့် generation C တွေစတေးလိုက်ရတဲ့တော်လိုက်ရင်ဖြစ်တဲ့အတွက်ကြောင့် generation C တွေအတွက်တရားမျှတမှုပေါ်ပေါက်ရအောင်ကလေးတွေအတွက်အမှန်တရားပေါ်ပေါက်ရ
ကလေးတွေကဒီတော်လန်ရုပ်ကိုပါတဲ့အခါမှာဥပဒေတော့မတိလိုက်ဘူးเนาะဘာဖြစ်လို့လဲကလေးတွေကမြန်မာအိုက်တော့ကြည့်ပြီးတော့ပျော်လိုက်เนาะdevice ကိုကြည့်ပြီးပျော်လိုက်ပြီးမုတ်စားမယ်တက်လူသွားမယ်စားတယ်မယ်အဲ့လိုဘဝနဲ့ပျော်ရွှင်မှုနဲ့ဖြတ်သန်းလာတဲ့ကလေးတွေရဲ့ဘဝတွေကရုပ်တရက်ဘာတွေဖြစ်သွားတယ်လဲဆိုတဲ့အခါကျတော့ဒီအကြမ်းဖက်မှုကိုခံစားလိုက်သူတို့ရဲ့ခေါင်းတွေကိုစနိုက်ပါနဲ့ပစ်တတ်တဲ့အထိကိုခံလိုက်ရတယ်ကလေးတွေကမှတ်ထားတယ်ငါတငယ်ချင်းရဲ့ခေါင်းစနိုက်ပါဘယ်လိုထိသွားလဲဘယ်သူမှကြည့်မှာမဟုတ်ငါတို့ရဲ့အကြောင်းသားငါတို့ရဲ့တငယ်ချင်းခေါင်းထဲမှာကြည့်ဘယ်လိုထိသွားလဲဘယ်နေရာမှာထိသွားလဲအဲ့ဒါလည်းအကုန်လုံးသူတို့ကမှတ်ထားတယ်ကလေးတွေအတွက်ကတရားမျှတမှုပေါ်ရတင်တိုင်းသားတွေအတွက်အများကြီးတရားမျှတမှုပေါ်တိုင်းသားတွေနှစ်ပေါင်းများစွာအကြမ်းဖက်ခံရတဲ့တိုင်းသားတွေအတွက်အမှတ်တရပေါ်ပေါ်ပြီး EOS တွေအတွက်အမှတ်တရပေါ်ပေါ်ပြီးလို့ရှိရင်နံပါတ်5အခုအကြမ်းဖက်စစ်ကောင်စီအတုံးချခံရတဲ့တက်မတော်တို့လည်းအမှတ်တရပေါ်ပေါ်ဘောပါလားအခုအကြမ်းဖက်စစ်ကောင်စီရဲ့အတုံးချခြင်းခံရတဲ့ထိုးချွေးခြင်းခံရတဲ့တက်မတော်အတွက်လည်းအမှန်တရားပေါ်ပေါလားကဲပြည်သူလူထုကတော့တော်တော်သဘောပေါက်သွား generation စီတွေဆိုလို့ရှိရင်သဘောပေါက်ပြီးတော့မှရေးရေးလက်လက်ဆွဲနေကြတဲ့အပိုင်းလည်းရောက်သွားပြီတိုင်းသားတွေလည်းယက်တိချက်ခိုင်မာချက်ဥပိယက်တည်းလည်းရှင်သန်သွားပြီနောက် EOS တွေလည်းအကောလောကခိုင်မာချက်ရှင်သန်ချက်ယက်တိချက်တွေမြန်မာနိုင်ငံမှာဘသူကမှားတယ်ဘသူကမှန်တယ်ဆိုတာတို့ကလည်းရှင်သန်ချက်တွေခိုင်မာသွားပြီအေးနောက်ဆုံးတစ်ချက်အခုခင်ဗျားတို့ရဲ့အကြမ်းဖက်စစ်အာဏာရှင်ဖိုးကျွေးခြင်းခံရတဲ့တက်မတော်အတွက်အမှန်တရားကိုပေါ်လာ။အဲ့တော့အခုအဲ့ဒီကိစ္စကိုဘယ်သူတွေကမိမောင်းထုတ်ပြလာပြလဲဆိုတော့အာဆီယံနိုင်ငံတွေကမိမောင်းထုတ်ပြလာ။အာဆီယံနိုင်ငံတွေမှာခင်ဗျားတို့အကြမ်းဖက်စစ်ကောင်စီတွေလာရင်းနှီးမြှုပ်နှံမှုတွေအားလုံးကပလုံဖို့များတယ်နော်။ပလုံဖို့များတယ်။စကားစားနဲ့ပတ်သက်ပြီးတော့မှဆက်နွယ်နေတဲ့သူတွေအာဆီယံနိုင်ငံတွေမှာခင်ဗျားတို့လာရင်းနှီးမြှုပ်နှံတဲ့အရာတွေအားလုံးပလုံဖို့များတယ်နော်။အကြောင်းလဲဆိုတော့ဂျပန်ယာကူဇာခေါင်းဆောင်ကိုဘယ်လိုဖမ်းသွားလဲဆိုတော့ကျွန်တော်တို့ကပြောပြเนาะအဲ့ဒါသတင်းတွေတော်တော်များများမှာပေါ်ပြလိုက်ထိုင်းနိုင်ငံမှာသူတို့ချိန်ကြတယ်ထိုင်းနိုင်ငံမှာချိန်တယ်မြန်မာနိုင်ငံဘက်ကအဖွဲ့နဲ့ထိုင်းနိုင်ငံမှာသူတို့ချိန်တယ်ထိုင်းနိုင်ငံမှာချိန်ပြီးတော့မှပေါက်ကက်မှာသူတို့သွားတွေ့ကြပေါက်ကက်မှာသွားတွေ့တဲ့အခါကျတော့အီရန်ဗိုလ်ချုပ်အသွင်ကိုအမေရိကန်ထောင်လိုင်းရအဲ့ဒီအသွင်ကိုယူလိုက်တာဟောပါအမေရိကန်ထောင်လိုင်းရအဖွဲ့ကအီရန်ဘူဘူးချုပ်အသွင်ဖမ်းလိုက်တာထောင်လိုင်းကြီးတွေအရန်ဘလောက်စုချက်စုလိုက်တာတွေဘလောက်တော့လဲဆိုတော့เนาะအဲ့တော့အီရန်ဘူချုပ်အသွင်အမေရိကန်ထောင်လိုင်းကအဲ့ဒီအသွင်ကိုယူလိုက်ယူလိုက်ပြီးတော့သွားလဲသွားဟိုလဲရောက်လဲရောက်ပေါ့ဘယ်မှာတွေ့လဲဆိုတော့အဲ့ pocket မှာသူတို့တွေ့တယ်တွေ့တဲ့အခါကျတော့ဟိုကသူတို့လုံးမဲ့အချက်လက်တွေအကုန်လုံးထုတ်ပြတာပေါ့ထုတ်ပြလို့ပုံနဲ့တကွာရတာလေအဲ့ဒီပစ္စည်းတွေပုံနဲ့တကွာရတာပုံနဲ့တကွာเนาะဘယ်အတိုင်းနာရှိတယ်ဘလို့တွေအတိုင်းနာတွေရှိရဆိုပုံနဲ့တကွာဒီမှာအကုန်လုံးရှိပြီသားအဲ့ဒီအတိုင်းနာတဲ့အားလုံးလည်းရလဲရပါပေါက်ကက်ကပေါက်ကက်မှာဘာမှမပြောသေးဘူးအေးအတွင်းဘက်ကိုပြန်ရောက်တဲ့ခါမှာဆွဲစီလိုက်တယ်အဲ့ကောင်တခါတည်းဘောပေါက်လားโอเคရတော့အဲ့လိုမျိုးအချက်လက်တွေကအသာလိုက်အဲ့တော့မြေမာတိုက်ကပါတက်ဆိုင်ရဘဲအဖွဲ့စည်းတွေရတယ်ပါပါပတ်သက်မှုတွေစံမှန်မှုရှိတယ်အဲ့ဒီလူတွေနဲ့ပတ်သက်တဲ့လူတွေဒီနိုင်ငံမှာဘာတွေလာလို့ကြတာအကုန်ချေရခန့်အကုန်ပြန်လိုက်တဲ့ကာလဖြစ်တယ်အဲ့ဒါကြောင့်လွတ်မလွတ်ဘူးလို့မလွတ်ဘူးလို့နော်အထိုင်းမှာခင်ဗျားတို့စကားစားတွေကိုလိုတွေလာဝယ်တယ်ကိုလိုတွေလာဝယ်တယ်ဘယ်အတိုင်းဝယ်လဲသူကထောက်ပါသဘောပေါက်လားမသိအဘယ်အတိုင်းဝယ်လဲဒီကိုလိုလာဝယ်တာဘယ်အတိုင်းဝယ်လဲစကားစားပါဒတာတွေလိုက်စစ်ပါဒီမလို့ဘူးဒတာတွေအကုန်လုံးလိုက်စစ်ပဲဘယ်အတိုင်းဝယ်လဲစကားစားဟာစကားစားသူကတရားဝယ်အစိုးရမှာပေါက်သေးတာသူတို့နဲ့ပတ်သက်တဲ့ဒီပတ်စံတွေငွေကြေးတွေဘယ်လိုရလာဘယ်လိုပုံစံနဲ့ဖန်တီးလာလဲအဲသူကလက်ရှိဒီမှာဘယ်လိုပုံစံဖြစ်နေလဲ blacklist ဖြစ်နေโอเคဟဲ့နိုင်ငံတကာထောင်လိုင်းရှိတယ်ဒီမှာကျတော့ international ထောင်လိုင်းရဲ့အတန်းဝိုင်းဖြစ်တာဟုတ်ကြာနော်မြန်မာပြည်လိုမဟုတ်ဘူးလေမြန်မာပြည်မှာအများကြီးဟိုဟာတွေရှိတယ်လေဒီအကြမ်းဖက်မှုတွေရှိတယ်ဒီမှာကျတော့အဲ့လိုမဟုတ် international ထောင်လိုင်းတွေရှိတာဟုတ်အဲ့တော့ international ထောင်လိုင်းတွေရှိတဲ့အခါကျတော့ခင်ဗျားတို့တကယ်အကောင်ကြီးဟိုအရာမှအသွင်ပြောင်းပြီးဖမ်းချပလိုက်တာဘလောက်ထိကောင်းလိုက်လဲစနစ်အသွင်မြင်မျိုးရှိတယ်အရင်လဲတော်လဲတော်တယ်လေထက်လက်ထက်မြက်အဲ့ဒါလေအဲ့တော့ခင်ဗျားတို့အကြမ်းဖက်စစ်ကောင်စီရဲ့ပတ်သက်တဲ့တက်တာတွေအချက်လက်တွေအားလုံးကတော့ပလုံဖို့များတယ်။နောက်ပလုံဖို့များတယ်။အဲ့တော့ဒါကျွန်တော်တို့ပြောပြချင်တယ်။နောက်ပြတ်ပါမြန်မာနိုင်ငံမှာရှိနေတဲ့ဒီအခုတက်ပတော့အကြမ်းဖက်စစ်ကောင်စီနဲ့ပတ်သက်တဲ့တက်ပတော့အာဏာမသိမ်းခင်တုန်းက
စစ်တင်အင်အား၄သိန်းခွဲဝင်ကြအောင်ရှိရောက်လာအာနာမသိရင်တော့စစ်တင်အင်အား၄သိန်းခွဲဝင်နေရှိအာနာလည်းသိန်းလည်းသိန်းပြီးအောင်၃နှစ်လည်းကြာလည်းကြာအောင်တသိန်းခွဲလောက်ပဲကြာတယ်အခုတော့မှတသိန်းခွဲတော့မှမရှိတော့ဘူးထင်တယ်ဝင်ညံ့ညံ့တော့ဖြစ်သွားတယ်တသိန်းခွဲတော့မှမကြံတော့တော့တသိန်းခွဲတော့မှသူမကြံတော့အဲ့တော့ဒီ၃နှစ်အတွင်းမှာသူပြုံးတိလိုက်တဲ့စစ်တင်အင်အား၃သိန်းဝင်ကြံပဲပြောက်သွားတည်တဲ့သူတည်တယ်တည်တဲ့သူကတော့အများကြီးပဲစီရီယံလောက်တဲ့သူလည်းအများကြီးပဲလက်နဲ့နဲ့လဲပြီးတော့မှ EOS မှာဝင်သွားတဲ့သူတွေလည်းအများကြီးပဲနော်ငဲဆက်ပြေးတဲ့သူတွေလည်းအများကြီးပဲထိုင်းနိုင်ငံထွက်ပြေးတဲ့သူတွေလည်းအများကြီးပဲမလေးရှားနိုင်ငံထွက်ပြေးတဲ့သူတွေလည်းအများကြီးပဲနော်မလေးရှားနိုင်ငံထွက်ပြေးတဲ့သူတွေလည်းအများကြီးပဲအဲ့တော့မေးခွန်းထုတ်ရမယ့်အရာကဘာတွေကြံတယ်လဲဆိုတော့အကြပဲစစ်ကောက်စီတွေပတ်သက်တဲ့အရာတွေဟာတပ်တော်အတွက်ကတရားမမျှတမှုတွေအများကြီးရှိအဲ့တော့တို့အချင်းချင်းပဲဆင်းရဲရှင်းတဲ့အရင်လုပ်ပါတပ်တော်ရဲ့ရှေးပိုင်းဆိုင်ရာမှာရှိနေတဲ့ဘုံမူးတွေဘုံချုပ်တွေဘိုးတွေတို့တွေနဲ့တပ်တော်နဲ့ဒီနိုင်ငံတော်စီမံကောင်စီနဲ့ပွင့်လင်းမြင်တာမှုရှိတဲ့စွန့်လူပွဲလုပ်ဖို့တော့လိုအပ်တယ်အဲ့ဒီပွင့်လင်းမြင်တာမှုစွန့်လူပွဲမှာယာဓုမပါကြီးယာဓုမပါကြီးຢາດູမပါຈີနိုင်ငံတော်စီမံကောင်စီနဲ့ဆွေးနွေးတဲ့ခါကြလို့ရှိရင်ຢາດູမပါຈີလုံးဝအလွတ်တန်းကိုတက်မတော်ရဲ့အတွင်းထဲမှာရှိနေတဲ့ရှေးတန်းအဖွဲ့ကဘိုးရီရဲ့နိုင်ငံတော်စီမံကောင်စီအဖွဲ့တွေရဲ့အလွတ်တန်းတွေးဆုံတဲ့အရာတွေအားလုံးကို live channel live တွေနဲ့ internet channel ကိုခြားပြဘိုးအတွက်လိုအပ်တယ်အဲ့ဒါတတိရှိရေလို့อ่ะအဲ့ဒါကိုမလုပ်ရလို့ရှိရင်တော့ခင်ဗျားတို့အကြပဲစက်ကောင်စီကဘိုးချုပ်အောင်ဆန်းနဲ့ရဲဘော်၃ချိတ်ထူထောင်ထားတဲ့တပ်မတော်ကိုအလွဲ၃စားလှုပ်လိုက်တာနဲ့အတူတူပဲနော်ခင်ဗျားတို့နိုင်ငံတော်စီမံကောင်စီကရှေ့တန်းမှာရောင်းနေတဲ့ဘုံမူးတွေတပ်မူးတွေစစ်သားတွေနဲ့အလွတ်တန်းတွေးဆမှုကို international level လောက်ကိုမချပြဘူးဆိုလို့ရှိရင်ရှေ့တန်းမှာရှိနေတဲ့စစ်သားတွေရဲ့ဘဝတွေအားလုံးစစ်တိုက်တာအလကားဖြစ်သွားပြီတဲတဲ့ရေတော့ပဲစစ်တိုက်တယ်ဆိုတာပြည်သူလူထုကအားပေးပြည်သူလူထုပါရမယ်တိုင်းသားတွေပါရမယ်အရှေ့အဆင့်ပါရမယ်အာဆီယံလည်းပါရမယ်ကမ္ဘာကြီးလည်းပါရမယ်အခုတပ်ပြော်သားတွေစစ်သွားတိုက်တယ်ပြည်သူပြည်သားမပါတိုင်းသားလည်းမပါအာဆီယံလည်းမပါကမ္ဘာကြီးလည်းမပါအဲ့ဒါဆိုရင်တေးကြတယ်ဒါထိုးချွေးလိုက်အကြမ်းမဲ့နိုင်ငံတော်စီမံကောင်စီကသူ့ရဲ့ဒီတပ်မတော်ဘက်မှလိန်လည်လှည့်ဖြားလိုက်လေလေလေကြပြမသူစစ်သွားတိုက်ခိုင်းဘလို့တိုက်ခိုင်းလဲဆိုရခိုင်နဲ့တွေးခွဲတယ်တိုင်းသားတွေနဲ့တွေးခွဲတယ်မြေပြန့်ဒေသအညာသူအညာသားတွေနဲ့သူတွေးခွဲပြီးတော့မှစစ်တိုက်ခိုင်းတယ်ဒီပုံစံနဲ့သူသွားတာတွေးခွဲလို့ရတဲ့ခင်မဟုတ်ဘူးလေဒါဝပလာမတူခက်ကတွေးခွဲလို့ရတဲ့ခင်မဟုတ်ဘူးမြန်မာနိုင်ငံသားပါကွာဆိုတော့မှကမ္ဘာအလယ်မှာရင်ကော့ခေါင်းပေါ်ပြီးတော့မှသွားတဲ့ခက်ရောက်နေတဲ့ခါမှာခင်ဗျားတို့အကြပဲစစ်ကောင်စီတွေပါကသွေးခွဲတဲ့စနစ်ပုံစံအတွင်မျိုးနဲ့သွားပုတ်တော့မကြိုးစားနဲ့သွားလို့မရဘူးဆိုတဲ့အကြောင်းခါကျွန်တော်တို့ပဏမဥစွာရုပ်ပြချင်တယ်အဲ့တော့လက်ရှိအနေအထားမှာအကြမ်းမဲ့စစ်ကောင်စီကသူ့ရဲ့တက်ပြုံးတဲ့စည်ရင်းကိုမဖော်ပြဘဲနဲ့တက်သားစုဆောင်ရင်သူလုပ်တယ်တက်သားစုဆောင်ရင်သူလုပ်တယ်တက်ပြုံးစည်ရင်းတွေသူမဖော်ပြမဖော်ပြတာကသူမယိုးသားလို့တရားဝင်မရှင်းလင်းပြတာသူမယိုးသားလို့တော်ပေါက်လားသူရဲ့တက်ပြုံးစင်းနေသူမဖော်ပြဘူးတက်ပြုံးစင်းနေတည်သွားတဲ့စင်းနေဟဲ့လားခွဲထွက်သွားတဲ့စင်းနေသူမဖော်ပြဘူးဒါလည်းအားလုံးကသူမယူသားလို့ပဲတော့မယူသားလို့ပဲတော်ပေါက်လားအဲ့တော့မင်းတို့စကားစပတ်ကနေပြောမှာတက်ပြုံးစင်းနေပြတသားတည်တဲ့စင်းနေပြတသားတည်တဲ့စင်းနေ၃နှစ်အတွင်းမှာတသားဘယ်လောက်တည်လဲပြတသားတည်တဲ့စင်းတော့မပြဘူးမင်းအောင်လည်းတာတင်တာ73ခုအောင်တဲ့စင်းတော့လာပြအဲ့ဒါဖြစ်တယ်ဘယ်လောက်ကခွဲထွက်တယ်ဆိုတဲ့စင်းတော့မပြဘူးကျွန်တော်ကျမတို့ရဲ့တားတွေကဘယ်လောက်တင်တာအောင်သွားတယ်ဘယ်လိုအောင်သွားတယ်ဘယ်နှစ်ခုရတယ်ဒါတွေလာပြီးတော့မှပြတယ်
ဒါတွေသုံးစားမှမရဘူးတော့ပေါ့မင်းတို့ခြာနေနေတာမင်းတို့အောက်ကြီးအတမတော်သားတွေကပွားတယ်မင်းတို့ခြာနေမလိုက်မိုင်းတိုက်ပြီးခြာနေမလိုက်မိုးခင်းမင်းတို့ငှားတယ်သူခွဲတဲ့လမ်းစဉ်တွေကိုမင်းတို့ရိုက်ထည့်ပလိုက်တယ်တမတော်တွေ brain wash လုပ်လိုက်တယ် brain wash အရင်ဆုံးလုပ်လိုက်တာမိုးခင်းနဲ့ဘာမှအတွေးကညံသားတွေအကုန်လုံးပိတ်သွားအောင် brain wash လုပ်လိုက်ပြောပါတခါတယ်တမတော်ပါဆိုနေမှာပြည်သူနဲ့တင်းတင်းမြတ်မြတ်တွေ့ဖြစ်ရမှာပေါ့ကချင်နဲ့လည်း living ဖတ်ပေါင်းနိုင်ရမှာရခိုင်နဲ့လည်း living ဖတ်ပေါင်းနိုင်ရမှာကချင်ကရားကရင်ချင်းဗမာမော်ရခိုင်ချင်းအားလုံးနဲ့တက်ပါ living ဖတ်ပေါင်းနိုင်အကွက်လေဘင်းမဲ့မပေါင်းနိုင်မယ်နဲ့ဘာဖြစ်လို့ဒါမျိုးအခြေအနေရောက်သွားတာသိကြတယ်ခင်ဗျားတို့ခြာနေခံ3နှစ်ရှိပြီ3နှစ်ရှိပြီအဲ3နှစ်အတွင်းမှာတက်ပြုံးစင်းမပြနိုင်စီရီယံလောက်သွားတဲ့စင်းသူတို့မပြเนาะတည်သွားတဲ့စင်းတွေမပြဘာဖြစ်လို့မပြတာမယိုးသားလို့မယိုးသားလို့ခိုးစားလို့နော်အောက်ကြီးကတက်မတော်သားလေးတေလေသူတို့အတွက်ကောင်းလေပဲအောက်ကြီးကတက်မတော်သားလေးစီရီယံလုပ်လေသူတို့အတွက်ကောင်းလေပဲဘာဖြစ်လို့လဲဒီတက်မတော်သားလေးနဲ့ပတ်သက်တဲ့အတ္တအာမခံကြီးနဲ့ပတ်သက်တဲ့ပတ်စံတွေအားလုံးကိုမင်းရောက်လိုက်တာအောက်ပြေးဆုံးကအကုန်ကင်ထားတယ်မင်းရောက်လိုက်တော့အုပ်စုကအကုန်ကင်ထားတယ်မင်းရောက်လိုက်တော့ဒီတက်မတော်သားလေးရဲ့အတ္တအာမခံကြီးတွေကိုကင်ပြီးတော့မှစီးပွားရေးလှုပ်ရှားနေကြားနေပြီအခုမှမဟုတ်ဘူးတော့ပါ့လားတော့ပေါက်လာမသိမင်းသိဖို့လိုတယ်ခံစားရဖို့လိုတယ်မဆိုင်တဲ့လူနေတဲ့မင်းတို့ကြောင့်ငါ